Hi အားလုံးပဲမင်္ဂလာနံနက်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါခင်ဗျာဒီနေ့မှာကျွန်တော် channel ထဲကိုရောက်ရှိလာသူရောက်စီတိုင်းဆဆအရာရာစင်ပြေကြပါစေလို့ကျွန်တော်ဆုမကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီမနက်ပိုင်းမှာတက်လာတယ်ကျွန်တော်တို့တော့ဆောင်ရွက်သတင်းလေးတွေတူတူတောင်းပြီးမှ reaction လုပ်ကြည့်လိုက်အောင်နော်နောက်ဆုံးမှာတော့ဆရာလူမြတ်ကျော်ရဲ့ video file တုံးတက်ထားတဲ့ video file ကိုကျွန်တော်တို့တူတူတောင်းပြီးမှ reaction လုပ်အောင်ဖြစ်ပါတယ်နော်ဟုတ်ကဲ့သတင်းလေးတွေရင်သွားကြည့်လိုက်အောင်နော်ထိုင်းစစ်တပ်ကဗိုလ်ချုပ်တွေတက်ရောက်နေတဲ့အပြင်လက်ရှိထိုင်းမှာနေဆက်ကုံသွယ်ရေးကိုသင်းမော့နဲ့ရေလန်းခရီးကနေပဲကုံသွယ်တဲ့စနစ်ကိုတရဝင်းပြောင်းလဲလိုက်တယ်လို့သိရပါတယ်။ဇွန်လ28ရက်နေ့ကနေဇွန်လ29ရက်နေ့အထိ36ကြိမ်မြောက်ထိုင်းမြန်မာနယ်ခြားကော်မတီအစည်းအဝေးကိုတင်းသာရီတိုင်းကဗိတ်မြို့မှာကျင်းပနေပြီ။အဲ့ဒီအစည်းအဝေးမှာထိုင်းစစ်တပ်ကဗိုလ်ချုပ်ဒွေပါတက်ရောက်နေတယ်လို့သိရပါတယ်။အဲ့ဒီအစည်းအဝေးကနေလက်ရှိထိုင်းမြန်မာနယ်ဆက်ကုံသွယ်မှုကိုပုံစံသစ်အဖြစ်ရန်ကုန်ကောတောင်ရနောင်းကိုနေနာတင်းမော့တွေနဲ့ရေလန်းခရီးကနေကုံသွဲတဲ့စနစ်ကိုတရဝင်းပြောင်းလဲလိုက်တယ်လို့သိရပါတယ်။အဲ့ဒီနောက်ဒီကနေ့28နေ့မှာပဲမြန်မာနိုင်ငံကပို့ကုန်ပြောင်းစံတွေကိုရန်ကုန်စိတ်ကမ်းကနေတဆင့်ရန်ကုန်ကောတောင်ရနောင်းကိုနေနာတင်းမော့နဲ့ထိုင်းနိုင်ငံကိုစတင်ပို့ဆောင်မှာဖြစ်ပြီးအဲ့ဒီလိုပဲထိုင်းနိုင်ငံကသွင်းကုန်ကိုလည်းထိုင်းနိုင်ငံရနောင်းစိတ်ကမ်းကနေတဆင့်ရန်ကုန်စိတ်ကမ်းကိုတင်းမော့နဲ့ပဲပြန်လဲတည်ယူမှာဖြစ်တယ်လို့သိရပါတယ်ခင်ဗျ။ Okay နော်ခြေနေရလို့ဖြစ်ကုန်ပြီနော်။ကျွန်တော်တို့ဒီလိုထကြည့်အောင်အခုပရမဇုံတင်ဆက်ပေးခြင်းတဲ့တင်ကတော့ရှမ်းမီနယ်မြောက်ပိုင်းနောင်ချုံမြို့နယ်မှာ TNL PDF မဟာမိတ်ပူပေါင်းတက်တွေတိမ့်ပတ်ရရှိထားတဲ့အကြံဖက်စစ်ကောင်စီရဲ့ခမရ115တက်စကန်ကနေလက်နက်ပေါင်း380ကျော်နဲ့ခေရန်အမြောက်များကိုတိမ့်ပတ်ရရှိထားတယ်လို့ TNL ကတပ်ပုံနဲ့တကွသတင်းထုတ်ပြန်လိုက်ပါတယ်။ဇွန်လ25ရက်နေ့နဲ့26ရက်နေ့တွေမှာနောင်ချုံမြို့ကစစ်ကောင်စီရဲ့ခမရ115တက်စကန်ကို TNL တက်တွေ UNG ရဲ့မန္တလေး PDF တက်တွေအပါဝင်မဟာမိတ်ပူပေါင်းတက်တွေကဝင်ရောက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်ဆိုပါတယ်အဲ့ဒီနောက်စစ်ကောင်စီရဲ့ခမရ115တက်စကန်ကနေလက်နက်မျိုးစုံအလက်ပေါင်း380ကျော်နဲ့လက်နက်ငယ်ကြီးစံပေါင်း5000ကျော်အပါဝင်ခေရန်အမြောက်အများကိုတစ်တာလိုက်သိမ်းစီရရှိထားတယ်လို့ TNL ကတပ်ပုံတွေနဲ့တကွထုတ်ပြန်ထားတာပါဒါအပြင်ဇွန်လ26ရက်နေ့မှာပဲနောင်ချုံမြို့ကစစ်ကောင်စီရဲ့ဂန်ငေါ်တက်စကန်နဲ့အခြားတက်စကန်တွေကပါလက်နက်ခေရန်တွေထပ်မံသိမ်းစီရရှိထားတဲ့အပြင်လက်နက်ချအလင်းဝင်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်18ဦးနဲ့အတူလက်နက်အလက်ပေါင်း50ကျော်ကိုလည်းထပ်မံသိမ်းဆည်းရရှိထားသေးတယ်လို့သိရပါတယ်ခင်ဗျ။ Okay. တစ်ဆက်ထဲမှာပဲရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့အပြင်ကအကြံဖက်စစ်ကောင်စီခမရ114တရင်ကို TNL PDF မဟာမိတ်ပူးပေါင်းတပ်တွေကထပ်မံသိမ်းပိုက်လိုက်ပြီလို့ TNL ရဲ့ပြောခွင့်ရပုဂ္ဂိုလ်ကရန်ကုန်ခေတ္တကိုပြောပါတယ်။လက်ရှိမှာတော့နောင်ချုံမြို့ကို TNL PDF မဟာမိတ်ပူးပေါင်းတပ်တွေကထိန်းချုပ်ထားပြီးမြို့ရဲကစစ်ကောင်စီတပ်စခန်းတွေအကုန်လုံးကိုလည်းသိမ်းပိုက်ထားပြီးဖြစ်တယ်လို့အခုတပည့်မြို့ပြင်ကစစ်ကောင်စီရဲ့ခမရ114တရင်ကိုပါထပ်မံသိမ်းပိုက်ရရှိသွားတာဖြစ်တယ်လို့ပြောထားပါတယ်။လက်ရှိမှာတော့2029စစ်စင်ရဲ့အဆက်ဖြစ်တယ်လို့ TNL ကတရားဝင်ထုတ်ပြန်ထားပြီးနောက်မှာပဲစစ်စင်ရဲ့ကြီးစခဲ့တဲ့ဇွန်လ25ရက်နေ့ကစပြီးရှမ်းပြည်နယ်မြောက်ပိုင်းကကြောင်မဲနောင်ချိုမိုးကုတ်စတဲ့မြို့တွေကစစ်ကောင်စီတပ်စခန်းတွေကို TNL PDF မှာမိတ်ပူပေါင်းတပ်တွေကတောက်လျှောက်သိမ်းပိုက်လာနေပြီ။စစ်စင်ရဲ့နှစ်ရက်အတွင်းမှာတင်းစစ်ကောင်စီတပ်စခန်းပေါင်း24ခုကိုသိမ်းပိုက်နိုင်ခဲ့တဲ့အပြင်နောင်ချုံမြို့ကိုပါထိန်းချုပ်ထားနိုင်ခဲ့ပြီးလက်ရှိမှာလည်း2029စစ်စင်ရဲ့ဒုတိယလှိုင်းကိုဆက်လက်ဆင်နွှဲနေတယ်လို့သိရပါတယ်ခင်ဗျဒီတခါမကွေးတိုင်းဘက်မှာတော့မြို့တင်းမြို့နယ်မှာလေရင်စီတဲယူပို့ဆောင်တဲ့စစ်ရင်တန်းကိုတော်လန်ရေးတပ်တွေကကြပ်ပြတ်တိုက်ခိုက်မှုအတွင်စစ်ကောင်စီတပ်သားတွေရဲ့ကားနှစ်စီးတိမ့်မောက်သွားပြီးတော့စစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုတွေများသွားတယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်အမှတ်903တပ်ရင်းတိုက်ဒေါင်ပီဒီအက်တပ်ဖွဲ့ရဲ့ဒုတာဝန်ခံဖိုးခွားကရန်ကုန်ခေတ္တကိုပြောပါတယ်။ဇွန်လ25ရက်နေ့ကပဲနေပြည်တော်ကနေမကွေးမြို့ဘက်ကိုလေရင်စီတွေတည်ယူပို့ဆောင်လုပ်နေတဲ့အကြံဖက်စစ်ကောင်စီတပ်ရဲ့စစ်ရင်တန်းကိုငခုအိုင်ဂျိတ်ရွာအနီးမှာတော်လန်ရေးတပ်တွေကဖျက်အားပြင်းမိုင်းနဲ့အရင်ဖောက်ခွဲတိုက်ခိုက်ပြီးလက်နက်ငယ်တွေနဲ့ပါဝိုင်းဝန်းပစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုပါတယ်။အဲဒီလိုတိုက်ခိုက်မှုအတွင်စစ်ကောင်စီတပ်သားအယောက်20နီးပါးပါလာတဲ့စစ်ကားတစ်စီးနဲ့စီပေါ့စားကားတစ်စီးတိမ့်မောက်သွားတဲ့အပြင်စစ်ကောင်စီတပ်သား10ဦးဝင့်ကျင်လောက်ဟာလဲထိခိုက်သေးဆုံးမှုတွေရှိသွားတယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်အမှတ်903တပ်ရင်းတိုက်ဒေါင်ပီဒီအက်တပ်ဖွဲ့ရဲ့ဒုတာဝန်ခံဖို့ခွားကရန်ကုန်ခေတ္တကိုပြောထားပါတယ်ခင်ဗျ။ Okay ဒါကတော့ဝါသဆရာသတင်းလေးဖြစ်ပါတယ်နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ရခိုင်ပြည်နယ်ကသတင်းလေးသွားကြည့်လာနော်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့မောင်တော်မြို့သိမ်းတိုက်ပွဲဆက်လက်ပြင်းထန်နေပြီးဇူလာကြီးရွာအနီးတစ်ဝိုက်ကိုစစ်ကောင်စီကလေကြောင်းပုံကျဲတိုက်ခိုက်နေတဲ့သတင်းမောင်နှောင်မြို့နယ်ကဒေသခံမွတ်စလင်4000ကျော်ကို ULAA ကဘေးလွတ်ရာနေရာတွေကိုရွှေ့ပြောင်းပေးခဲ့တဲ့တဲ့ရင်ရခိုင်မြောက်ပိုင်းမှာအကြမ်းဖက်မှုတွေရှိနေတာကြောင့်မျိုးစိမချာဆရာဝန်များအဖွဲ့ MSF ကကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေကိုရပ်ဆိုင်းလိုက်တဲ့ဆိုတဲ့တဲ့ရင်တွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့တဲ့ရင်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်
ရခိုင်နောက်ဖက်နေဆက်မောင်တော်မြို့မှာအရက်ခတ်တော်နဲ့စစ်ကောင်စီတို့အကြားတိုက်ပွဲတွေအပြင်းထန်ဆက်လက်ဖြစ်ပွားနေပါတယ်။ဇွန်လ26ရက်နေ့ညစေနာရီလောက်ကဇူလာမော်စလင်ကြီးရွာအနီးနားကိုစစ်ကောင်စီကဂျက်လီယန်တွေနဲ့ပုံကျဲရှာမှုတွေရှိခဲ့တယ်လို့မျက်မြင်ဒေသခံတွေကပြောဆိုကြပါတယ်။မောင်တော်မှာတိုက်ပွဲတွေလုံးဝမရက်တန့်ပဲနေရောညပါပြင်းထန်နေပြီးလက်နက်ကြီးတန်တွေလက်နက်ငယ်တန်တွေစုစုညံ့ညံ့ကြားနေရတယ်လို့ဒေသခံမော်စလင်တယောက်ကနေကြာကိုပြောပါတယ်။နာခခ၅ရဲ့မြောက်ဖက်မှာတည်ရှိတဲ့ဇူလာမော်စလင်ကြီးရွာကစစ်ကောင်စီတပ်ရဲ့လက်နက်ကြီးအထိုင်စခန်းချထားတာကိုအရခတ်တတော်ကအင်အားအလုံးအင်းနဲ့တိုက်ခိုက်နေတာဖြစ်တယ်လို့သိရပါတယ်။အရခတ်တတော်အေးအေးနဲ့စစ်ကောင်စီတို့ဇူလာ25ရက်နေ့ည7:00နာရီအချိန်ကစတင်ကမောင်တော်မြို့မှာနေရောညပါတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေပြီးဇူလာ29ရက်နေ့မွန်လေးပိုင်းအထိတိုက်ပွဲတွေဆက်လက်ပြင်းထန်နေတာလည်းဖြစ်ပါတယ်။ကဲကျန်တယ်နော်မောင်တော်မမောင်တော်မြို့နယ်ကဒေသခံမွတ်စလင်4000ကျော်ကိုဘေးလွတ်ရာနေရာတွေကိုရခိုင်မျိုးသားအဖွဲ့ချုပ်အရခတတော် ULAA ကရွှေ့ပြောင်းပေးခဲ့ပါတယ်။ရွှေသားကြီးရွာအုပ်စုအတွင်းမှာရှိတဲ့ကြီးရွာတွေကဒေသခံမွတ်စလင်တွေကိုမနေ့ကဇွန်လ26ရက်နေ့မှာရွှေ့ပြောင်းပေးခဲ့တာဖြစ်ပါတယ်။မြို့သိမ်းတိုက်ပွဲပြင်းထန်နေတဲ့မောင်တော်မြို့နယ်အနီးအနားကြီးရွာတွေကိုစစ်ကောင်စီကလက်နက်ကြီးပစ်ခတ်မှုတွေနဲ့လေကြောင်းဘုံကျဲမှုတွေရှိနေတာကြောင့်အခုလိုဘေးလွတ်ရာနေရာတွေကိုရွှေ့ပြောင်းခေကြရတာဖြစ်ပါတယ်။မောင်တော်မြို့နယ်မှာကြန့်ရှိနေသေးတဲ့လက်ကြံစခန်းတွေအားလုံးကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်တော့မှာဖြစ်လို့မောင်တော်မြို့သူမြို့သားတွေအနေနဲ့စစ်ကောင်စီခုခံစစ်ပြင်ထားတဲ့နေရာတွေတိုက်တာအဆောင်တွေပေါ်ကစနိုက်ပါပစ်ဖို့အတွက်ပြုလုပ်ထားတဲ့နေရာတွေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရှိတဲ့နေရာတွေမှာအတူတကွပူးတွဲနေထိုင်ခြင်းမျိုးမပြုလုပ်သေးဘူးနဲ့ဇွန်လ26ရက်နေ့ကနေစတင်ပြီးတော့မောင်တော်မြို့အတွင်းကနေအများဆုံးရှက်ရှင်းဆုတ်ခွာကြဖို့ကို ULAA ကတတိပေးထုတ်ပြန်ထားတာဖြစ်ပါတယ်ရခိုင်ပြည်မြောက်ပိုင်းမှာလက်နက်ကင်ပတိပခါတွေပြင်းထန်လာပြီးအရက်သားတွေကိုထိခိုက်တဲ့အကြမ်းဖက်မှုတွေရှိနေတာကြောင့်နေစီမချဆရာဝန်များအဖွဲ့ MSF ကကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေကိုရပ်ဆိုင်လိုက်ရပြီလို့ဇွန်လ29ရက်နေ့မှာတရားဝင်ကြေညာလိုက်ပါတယ်ရခိုင်ပြည်နယ်မြောက်ပိုင်းမှာပတိပခါတွေပိုပြီးပြင်းထန်လာနေတာတွေအရက်သားတွေကိုထိခိုက်စေတဲ့အကြမ်းဖက်မှုတွေနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာဝန်ဆောင်မှုတွေလှုပ်ဆောင်ဖို့အတွက်ကန့်သက်ချက်တွေအများအပြားရှိနေတာကြောင့်ရတိတောင်ဘူတီတောင်နဲ့မောင်တော်မြို့နယ်တွေက MSF ရဲ့ကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေကိုရပ်ဆိုင်လိုက်ရတာဖြစ်တယ်လို့ဆိုပါရစေ MSF အသင်းဟာရခိုင်ပြည်မြောက်ပိုင်းမှာရွေးလျားစေကန်14ခုဖွင့်လှစ်ပြီးရခိုင်မွတ်စလင်နဲ့တခြားတိုင်းရင်းသားလူမျိုးတွေကိုကျန်းမာရေးစောင့်ရှောက်မှုတွေလက်လက်မမီတဲ့လူနေစုအပါအဝင်လူမှုအသိုင်းအဝိုင်းအားလုံးအတွက်မရှိမဖြစ်လိုအပ်နေတဲ့ကျန်းမာရေးဝန်ဆောင်မှုတွေကိုပေးအပ်ခဲ့တယ်လို့ထုတ်ပြန်ကြမှာပါရှိပါရစေMSF ကကျန်းမာရေးဝန်ဆောင်မှုလုပ်ငန်းတွေကိုအကန့်အသတ်မရှိရပ်ဆိုင်လိုက်တာကြောင့်လူထုအတွက်လိုအပ်ချက်အများအပြားရှိနေချိန်မှာကျန်းမာရေးစောင့်ရှောက်မှုရရှိနိုင်ဖို့အခွင့်အလမ်းတွေအလုံးပြတ်တောက်သွားရတာလည်းဖြစ်ပါတယ်။ကဲပြောစရာတော့တိုင်ရတော့လိုင်းလူငယ်အသင်း CYLA ဟာပြီးခဲ့တဲ့ဇွန်လ24ရက်နေ့ကစတင်ကအိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ကနေရခိုင်ပြည်ဘက်ကိုစားတောက်ကုန်ပစ္စည်းတွေတင်သွင်းတဲ့လမ်းမကြီးကိုပိတ်လိုက်တာကြောင့်ကုန်တွေတွေဟာလမ်းမှာပိတ်မိနေပြီးအခက်အခဲတွေဖြစ်ပေါ်နေကြပါတယ်။ဇွန်လ24ရက်နေ့နေ့လယ်12နာရီလောက်ကတည်းကလောင်တလိုင်းကနေတီတွင်းဘက်ကိုသွားလို့မရအောင်လိုင်းလူငယ်ဘက်ကပိတ်ထားလိုက်တာဖြစ်တယ်လို့ဒေသခံတွေကပြောဆိုကြပါတယ်။ကုန်ပစ္စည်းအပြည့်ကားပေါ်တင်ထားပြီးရခိုင်ဖက်ဆင်းဖို့အကောင်စီစဉ်ပြီးထားကမှမသွားလိုက်ရတဲ့အတွက်ကြောင့်ကုန်ပစ္စည်းတွေနဲ့အတူလောင်တလိုင်းမှာတောင့်တင်နေပြီးဆုံးရှုံးမှုတွေဖြစ်ပွားနေကြတယ်လို့ကုန်စီတယောက်ကပြောဆိုပါတယ်။မီဇိုရန်ပြည်နယ်လောင်တလိုင်းခရိုင်အထင်းမှာကုန်ပစ္စည်းတွေဝယ်ယူဖို့ရောက်ရှိနေကြတဲ့ကုန်တွေတွေအနေနဲ့ပစ္စည်းဝယ်ယူပြီးမှရခိုင်ကိုတည်ယူခွင့်မရတဲ့အတွက်ကြောင့်များစွာအခက်အခဲဖြစ်နေကြရတာဖြစ်ပါတယ်။တီတွင်းမြို့နယ်ကိုရောက်နေတဲ့ကုန်ပစ္စည်းတွေကိုဇွန်လ25ရက်နေ့ကရခိုင်ကိုတည်ယူခွင့်ပေးခဲ့ပေမဲ့လောင်တလိုင်းခရိုင်အတွင်းကပစ္စည်းတွေကိုတော့လုံးဝတည်ယူခွင့်မပေးဘူးလို့နောက်ထပ်ကုန်တွေတယောက်ကလည်းပြောဆိုပါတယ်။စစ်ကောင်စီကပြီးခဲ့တဲ့နှစ်နိုဝင်ဘာလ23ရက်နေ့ကစတင်ကရခိုင်ပြည်ကကုန်းလက်ရေလမ်းတွေအားလုံးကိုပိတ်ပင်ထားလိုက်တဲ့အတွက်ကြောင့်ကုန်စည်စီးဆင်းမှုတွေပြတ်တောက်ကပြည်သူတွေစားနေရခါရှာပါမုန်တန်တွေနဲ့သက်သုံးစီပြက်လက်မုန်တန်တွေကိုရင်ဆိုင်ကြုံတွေ့နေကြရတာဖြစ်ပါတယ်။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဇေပြည်အခမ်းအနားကိုတက်ရောက်ဖို့သမ္မတဟောင်းဦးသိန်းစိန်ဟာဇွန်လ28ရက်နေ့မှာတရုတ်နိုင်ငံကိုသွားရောက်ခဲ့တယ်လို့ရန်ကုန်မှာရှိတဲ့တရုတ်တန်ယုံကသတင်းထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံဆိုင်ရာတရုတ်တန်အမတ်ကြီးမစ္စတာရှန်ဟိုင်းဟာမြန်မာနိုင်ငံသမ္မတဟောင်းဦးသိန်းစင်ကိုနေပြည်တော်လီစိတ်မှာပို့ဆောင်နှုတ်ဆက်ခဲ့တာလည်းဖြစ်ပါတယ်။
အသက်89နှစ်အရွယ်ရှိပြီးဖြစ်တဲ့သမတဟောင်းဦးသိန်းစိန်ဟာအာနာသိန်းစစ်ဘုရှုပ်တွေတရုတ်တန်အမတ်တွေနဲ့တခါတရံတွေ့ဆုံလေးရှိပြီးအခုခီးထွက်တာဟာနှစ်အတော်ကြာမှပထမဆုံးအကြိမ်လူရှိကိုထွက်လာတာလည်းဖြစ်ပါတယ်။မြန်မာနိုင်ငံဆိုင်ရာတရုတ်တန်အမတ်ကြီးမစ္စတာရှန်ဟိုင်ဟာနေပြည်တော်မှာသမတဟောင်းဦးသိန်းစိန်ကိုတွားရောက်တွေ့ဆုံခဲ့ပြီးနှစ်ဦးနှစ်ဖက်မြန်မာနိုင်ငံအခြေအနေတရုတ်မြန်မာပူးပေါင်းဆောင်ရွက်ရေးစတဲ့ကိစ္စရပ်တွေနဲ့ပတ်သက်ပြီးတော့ဇွန်လ26ရက်နေ့မှာအမြင့်ချင်းဖလှယ်ခဲ့ကြတာလည်းဖြစ်ပါတယ်။သမဏဟောင်းဦးသိန်းစိန်ကငင်းကျန်းစွာအတူရှင်တွင်းနေထိုင်ရေးမူကြီး၅ချက်ထုတ်ပြန်ခြင်းနှစ်80ပြည့်အထိမ်းအမှတ်အခမ်းအနားအောင်မြင်စွာကျင်းပနိုင်ပါစေလို့စုမွန်ကောင်းတောင်းပေးခဲ့တယ်လို့လည်းတရုတ်တန်ယုံရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်ကောင်စီဟာတိုင်းရင်းသားဒေသတွေမှာစစ်ရှုံးနေပြီးနိုင်ငံတကာမှာလည်းမဝင်ဆက်နိုင်တာကြောင့်သမဏဟောင်းဦးသိန်းစိန်ကိုလူမြင်ကွင်းကိုထုတ်ပြီးနိုင်ငံရေးအရအမျက်ထုံးမှုတစ်ခုအဖြစ်လှုပ်ဆောင်ဖို့ကြိုးစားလာတာဖြစ်တယ်လို့လည်းဝေဖန်မှုနေရှိနေတာဖြစ်ပါတယ်။ဒီမှာအဲတော့သူသမဏဟောင်းတွေပါထုတ်သုံးပြီးမှနိုင်ငံရေးအမျက်ထုံးမှုတွေလုံးတွေ့ရတယ်ပေါ့နော်။အဲတော့ဒီဘက်မှာလည်းဒီတရုတ်တွေတွေ့တာကတော့ဒီမြောက်ပိုင်းကစထိုးစစ်တီကိုရစ်တန့်ဖို့ပေါ့နော်။ဒီဦးသိန်းစိန်ကိုတွားပြီးမှဒီတရုတ်တီကိုအခုညီတောင်းခန်းခန်းနဲ့တောင်းခန်းခန်းနဲ့လို့ပေါ့နော်။တေးပီကိုတွားရမှာအကူကြီးတောက်ခခိုင်းတယ်လို့လည်းသိကြတယ်ပေါ့နော်။ဟုတ်ပြီကျွန်တော်နောက်ဆုံးမှာတော့ဒီဆရာလူမြကျော်ရဲ့ဒီသတင်းလေးကျွန်တော်တစ်ချက်ကြည့်လောက်နော်။ဘူးလီယာဖယုံစင်ဒုက္ခိတကိုပြတ်တော့မပရာမြေလူအယူမီဝိုင်းနဲ့ဆက်ပြတဲ့လင်ပြောက်နေတဲ့မလာဖက်စစ်တက်ဟာပင်ဦးလင်ကိုကာရမလား။လာရှိုးကိုခန့်စစ်ပြင်ရမလား။မန္တလေးကိုရောက်လာမလား။မေတီလာကိုစင်းသွားမလားဆိုတဲ့ပျောက်မြောက်လာတဲ့ဘူဟာကစားကွက်အောက်မှာကျွန်တော်တို့ခွက်ချက်ချက်ထားနိုင်ပါတယ်ဒီအကြောင်းကြီးမတုံ့တက်ခင်မှာနောက်ဆုံးသတင်းအချင်းလေးကိုကျွန်တော်ပြောပြချင်တာကပြည်ဦးလင်ဂရင်ခုနရဆက်စေးယုံမှာအတူအပြက်အိုနာကျိုးကန်းနေပုံထက်နေပြီးတော့လုံလောက်တဲ့ကုသမှုတွေမပေးနိုင်တာကြောင့်မလကစံကြွားလေးရရှိကြောင်းပါဖက်ရှင်တက်ကထိုးကျွင်းခံလူသားများကိုနော်ဒါပြင်လေကြောင်းရန်ကကွေတက်ကိုမရယာလေကြောင်းရန်ကကွေတက်ကိုအပိတက်လုံးဝတရားရံငယ်တော့တိမ့်ပိုက်ဖို့ MDY PDF နဲ့ပူပေါင်းတက်ပြီးအပြင်းထန်စစ်ဆင်ရရရှိပါနောက်ချုံကတော့ 100% တရားရာခိုင်လို့ရပါတော့။နောက်ချုံနဲ့ပြုံးလို့ရမိုင်30ပဲกว่าပါတယ်။ဗမ်မွေဝတ်ဝင်ဒီနေရာတွေနဲ့ DSA ဒေါ်စေးအကြောင်းတို့နီးပညာတက္ကသိုလ်တို့စစ်တက္ကသိုလ်တို့နဲ့နိုင်ွက်ကားပေါင်းရောက်တဲ့ခီးဖြစ်ပါတယ်။အဲ့တော့ဒါတွေမပြောခင်ပါဘူးဗျာ။နော်အကောက်ကူတန်ကားရောများတပိမောက်ကန်ဆောင်မှုစတင်လိုက်တယ်လို့ဒီပေးရင်တန်ကားရောများရဲ့တပိမောက်ကန်ဆောင်မှုချီတက်ဆန္ဒပြပွဲဒီကနေ့စတင်လိုက်ပါထို့သူ KNL ကဲနီယူတက်မဟာ6ကတက်မဟာ6နေမီအတွင်းမှာရှိတဲ့နမ်စီရီယံများချက်ချင်းထွက်ခွာတော့ရန်ဆိုတဲ့အမိစားတစ်ဆောင်ထွက်ပေါ်လာပါတယ်ဒီပွဲမှာတော့ကျွန်တော်တို့ပါတီတို့အမိုးတို့နေခဲ့လိမ့်မယ်လို့တင်ယူစားပါလားဒီလိုက်မှာတော့အတူစီးကြရလိမ့်မယ်လို့ကျွန်တော်ပြောလိုပါတယ်အကျေချဲ့ပြီးတော့ဘာကူမှမပြောတော့ဘူးနံပါတ်1ကရင်ပြည်နယ်လုံမြောက်ရေးနံပါတ်2ကရင်ပြည်သူလူထုစစ်ဘေးရှောင်ဘွားကအဆုံးသတ်ရေးနံပါတ်3ချောင်းကြားမြောင်းကြားမှာရှင်တန်နေရတဲ့ကရင်ပြည်သူလူထုရဲ့လူမှုဘဝပညာရေးစစ်ကြုံဘွားကလွတ်မြောက်ရေးအတွက်ပါတီတို့အမိုးတို့ဒီအချိန်ဟာအခွင့်အခါကောင်းလို့ပဲကျွန်တော်တက်ပြောလိုက်ပြရစေကျွန်တော်တို့အချက်ချက်မပြောလို့ဘူးလူကြီးမင်းတို့ရဲ့ဆုံးဖြတ်ချက်ဟာလူကြီးမင်းတို့ KNU အပါဝင်ကရင်လူတို့ရဲ့တမိုင်းကြောင်းကြီးဖြစ်လာပါလေအဲ့တော့ပြင်ဦးတွင်ကြောင်းပြန်သွားကြရအောင်ပြင်းဦးလွေမှာဖြာတန်းနေမီးလောင်နေပြီးပြရာခတ်နေပါတယ်ပြင်းဦးလွေမှာစစ်ဘူစစ်သားနဲ့ပတ်သက်တဲ့မိသားစုမှန်မြထွက်ပြေးတင်းရှောင်နေကြပါကျောင်းလောက်ထင်တော့ပြင်းဦးလွေကြီးလာလာရှိုးလေးပါပါဗျာလာရှိုးမှာပြရာခတ်ပြီးဒီနေ့တီဘော
တရာကြီးကြိုးကြသွားပါတယ်ဒီဘောတရာကြိုးကြကဲဒီဘောတရာကြိုးအဲ့တော့ဒီဘောကြောင်မဲ့နောင်ချိုလာချိုဒီလမ်းကြောင်းမှာလုံးဝပိတ်ဆို့သွားပါပြီဒီအရက်ကပြည်သူလူထုတွေတတိနဲ့တာနေကြပါတော့စစ်ကတော့ဝင်လာပြီဗျာနော်စစ်ကတော့ဆင်လာပြီဖြစ်ပါတယ်ဒီစစ်ဆင်မှုဒီစစ်ဝင်မှုဟာပြည်သူလူထုအနာဂတ်အတွက်သာဖြစ်တယ်လို့နှလုံးသွင်းတာပေးဖို့ကျွန်တော်ဒီညကနေမြစ်တာရက်ခံပြသည်ပြုံးလေမြို့မှာရှိတဲ့ကျွန်တော်တို့တော်လိုင်းရေးဘတ်တော်သားတွေအနေနဲ့လေနီးစက်ရဒလန်တချို့တွေကိုတုတ်တင်ကြပါလာရှိုးမြို့မှာရှိတဲ့ဒေတာကန်ပြည်သူလူထုနဲ့တကွတော်လိုင်းအင်အားစုပူးပေါင်းရေးစစ်မဝင်လာခင်မှာနီးစက်ရဒလန်တချို့တွေကိုတုတ်တင်စရင်ပြုစုပြီးတရားနဲ့လေပြည်ရပူးပေါင်းတက်တေထွန်းအမြန်တရင်ပေးပို့ပြီးခလုတ်ကန်နေမှသမျှအကုန်ရှင်းလာပြီတော်လည်းတက်တော်ရီဝင်လာတဲ့အခါကြတပြေပန်းနဲ့ကျုံထမင်းအကျုံထမင်းအစင်လေးချက်တာကြဟုတ်ပါပြီနော်အဲ့တော့ဒီသတင်းတွေကတော့တချို့တော်တော်များများဖတ်ပြီးသားလေးဖြစ်လိမ့်မယ်ဟုတ်တယ်မဖတ်အသေးသေးကျွန်တော်ပြောတာလေးနောက်ထောက်ရအောင်ဒီနေ့မှာတော့ကြောင်မဲတီဘောမိုးကိုမိုးမိတ်နောက်ချိုဆိုတဲ့မြို့ငါးမြို့မဟာပြူရနဲ့ရှမ်းမန်းစစ်စင်ကြီးတုံတချက်လို့ပြောရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီကြားထဲမှာတခုညှက်ပြောချင်တာကကျွန်တော်မင်းညကတနေ့ညကနေ့စဉ်နေ့တိုင်းကျွန်တော်ဗီဒီယိုတွေကျွန်တော်ရိုက်ကူးတင်ဆက်အပြီးမှာကျွန်တော်တင်လိုက်ပြီးမှာကြီးချူတဲ့ပြည်သူလူထုတွေရဲ့ comment တွေကိုကျွန်တော်တခုချင်းဖတ်လို့ရှိပါတယ်အတင်းကပြောလို့တော့ကမင်းညက comment တွေကိုဖတ်ရင်ကျွန်တော်ရှင်ထဲမှာကြက်သိမ်းပွားပွားထပြီးမျက်ရည်များတော့ဝဲပြီလူတို့ကတော်လိုင်းရင်းနဲ့တသားလေးရက်တည်နေပြီးတော့မြေပြင်ထဲမှာတော်လန်လူတို့တွေအုံနဲ့ကျင်းနဲ့ရှိပြီးတော်လိုင်းတက်တွေဝင်လာမှာကိုလိုက်လိုက်လဲလဲကြိုးစုထောက်ခံနေတဲ့အကြောင်းတစ်ချက်သိရတယ်နောက်တစ်ချက်မြေပြင်ဒေသခံတွေကလမ်းပန်းလမ်းကြောင်းအခြေအနေတွေကိုအသေးစိတ်ကော်မတီမှာရေးသားဖော်ပြတာကိုတွေ့ရတယ်နောက်တစ်ချက်ကလူတွေရဲ့ခွန်အားနဲ့စိတ်ဓာတ်ကိုကျွန်တော်မြင်လိုက်ရတယ်။ဆိုတော့ကျွန်တော်ဗီဒီယိုကိုတချို့ PDF TNL တိုင်းသားတက်တော်တွေကစစ်ပွဲကိုဥသိဥဆောင်ပြုနေတဲ့သူတွေတော့လကောင်းစစ်ပွဲမှာပါဝင်တိုက်ခိုက်နေသူတွေတော်လန်စစ်ပွဲမှာပါဝင်တိုက်ခိုက်နေသူကော့မတ်တွေကိုဖတ်ကြည့်ပေးပါ။ပြည်သူလူထုကလည်းကော့မတ်တွေကိုဗီဒီယိုလည်းကြည့်ကော့မတ်လည်းဖတ်ပါ။ဘာကြောင့်လဲဆိုတော့ဒီကော့မတ်တွေထဲမှာအင်မတန်အရေးကြီးသောအင်မတန်အဓိကကြသောအင်မတန်တည်င်းအခြေအနေတွေမြောက်များစွာပါတယ်နေပဲပေါင်းဆုံးမြမတပြီလုံးနေနိုင်ငံတကာကလူတွေရဲ့ comment တွေဖြစ်ပါတယ်သဘောထားတွေမှတ်ချက်တွေပါတယ်မြေပြင်သတင်းတွေပါတယ်ဒီ comment တွေကိုကျွန်တော်ဖတ်ပါတယ်ဆိုတဲ့အကြောင်းပြောရင်အားလုံးကလည်းဒီ comment တွေကိုဖတ်ပါတတိုင်းပြည်လို့ရဲ့စည်ရင်းသတင်းကိုသိကြရင်မြေပြင်အခြေအနေကိုသိကြရင်လူမြတ်ကျော်ဗီဒီယိုကိုကြည့်လူမြတ်ကျော်အောက်က comment ဖတ်ရင်တတိုင်းပြည်လုံးရဲ့စီရင်နဲ့ပြည်ပင်အခြေအနေအားလုံးသဘောထားမှတ်ချက်တွေမှတ်ဆောက်ရပါတယ်ဆိုတဲ့အကြောင်းပြောပြလိုပါတယ်။ကဲအဲ့ဒီတော့ပြုံးနေနောက်ချိုလာရှိုမိုးကုတ်မိုးမိတ်မရယာတီဘောမိတ်ထီလာဒီတကြောလုံးရဲ့အခြေအနေကိုကျွန်တော်တို့သုံးသပ်ကြရအောင်။ကျွန်တော်အနောက်မှာအခုမြေပုံတစ်ခုထိုးရမှာဖြစ်ပါတယ်။ဒီမြေပုံကိုကြည့်ရင်ခွချက်မိနေတဲ့ဖက်စစ်တက်နှစ်ချက်ကွက်မိပြီးခွေးကြက်ရောက်မဲ့ဇက်ပါဗျဒီမှာအပြော်ကိုရေးဆွဲချမှတ်တဲ့သူကိုတော့ကျွန်တော်အင်မတန်လေးစားချီးကျူးရမှာဖြစ်ပါတယ်လက်ရှိနောင်ချိုကြောင်မဲစစ်စင်ရေးတွေကို TNL ဒုစစ်ဦးစီးချုပ်ဒုစစ်ဦးစီးချုပ်ကိုယ်တိုင်တိုက်ရိုက်ကိုကဲနေတယ်ဆိုတဲ့သတင်းများထွက်ပေါ်နေပါတယ် TNL ဒုစစ်ဦးစီးချုပ်ဟာအရှိတ30ဆက်ကိုစစ်စင်ရေးပထမလိုင်းတုန်းကအင်မတန်ကိုပျောက်မြောက်တဲ့ရှင်းလားစစ်မြေပြင်နေနေဆက်ကုံရွေးစစ်စင်ရေးတွေမှာကိုယ်တိုင်ကိုကဲခဲ့တဲ့သူဖြစ်ပြီးစစ်ဦးစီးမှုကနေပြီးတော့တစ်ဆယ်တစ်ဆက်ကုံပထမလိုက်အပြီးမှာဒုတိယစစ်ဦးစီးချုပ်ဖြစ်လာတဲ့သူတယောက်ဖြစ်ပါတယ်တိုက်ရင်ခိုက်ရင်စွန့်ရင်ညံရင်နဲ့တကွတက်လက်ပိုင်းစစ်ဦးစီးချုပ်တယောက်မြေပြင်တိုက်ပွဲမှာတိုက်ရိုက်ကိုကဲပြီးလာချိုးနဲ့ပြင်းဦးလွင်အဲ့အောက်ကလာချိုးအောက်ကမန္တလေးနဲ့sorry ပြုံးနေအောက်ကမန္တလေးနဲ့လာချုပ်အောက်ကမိတ်ထီလာနှစ်ထပ်ခွန်းခွက်ချက်ဖြစ်ပါတယ်ဒါကိုမြင်အောင်ကြည့်ပါလူလူ
ပြည်သူလူထုခင်ဗျာဒီပွဲမှာအစ်မတဲ့အရေးပါပြီးတော့တော်လိုင်းရင်တည့်ရလုံးကိုစောက်ရှောက်ထားတဲ့ပြည်သူလူထုကတည်င်းများကိုမျက်ခြေမပြတ်ကြည့်ပါတော်လိုင်းတိုက်ပွဲအတူဆင်နွှဲရန်ကြားတဲ့နည်းနဲ့ကြိုးစားပါမိမိအသက်အန္တရာယ်များကိုစောက်ရှောက်ပါမိမိရဲ့နေအိမ်အိုးအိမ်တိုက်တာတွေမှာလုံခြုံသောအကာအရံတွေစောင့်ရထားပါဘေးလွတ်သောနေရာကြည်လွတ်မြေကြည်လွတ်နေရာတွေကိုလည်းရနိုင်သမျှရှောက်ရှားပါမရနိုင်တော့လောက်ပိတ်မိနေရင်လဲပြာရခက်မနေပဲသတိတမန်ညံမြေကတော့နဲ့ကြည်တန်ကြားရအရက်နဲ့ဆန့်ကျင်ဘက်ကိုပြေးပါကြည်တန်တန်ကြားတဲ့အရက်နဲ့ဆန့်ကျင်ဘက်ကိုပြေးပါအကယ်၍လေရင်သို့မဟုတ်လက်လက်ကြီးကြီးကြားရောက်မယ်လို့ယူဆခဲ့ရင်ခိုင်မာတော့မြောင်းနေအကအရင်ဒီအောက်ကိုချက်ချင်းပြေးဝင်ပါမဆက်စုကြပါနဲ့မစွန်စားကြပါနဲ့တိုက်ပွဲထဲမှာသတိတမန်ညံမြေကရုတ်ကဲ့သို့တော်လန်ကြီးတက်တွေကိုဆောက်ရှောက်ပြပါသတိတမန်ညံမြေကရုတ်ဆောင်ရွက်ပြီးတော့တော်လန်ကြီးရဲဘော်တွေကိုဆောက်ရှောက်ပြပါပြည်သူတွေရဲ့ဆောက်ရှောက်မှုဟာကျွန်တော်တို့အတွက်ခွန်အားဖြစ်တယ်လို့တော်လန်ကြီးတည့်ရလုံးရဲ့မောင်းနေအားလည်းဖြစ်တယ်ဆိုတဲ့အကြောင်းထည့်သွင်းပြောကြားပါရစေကဲပြီးဦးတွင်လာရှိုးအလေမာနောင်ချိုဒီဘက်မှာမရရနောက်မှာမြေပုံပြတာဟုတ်တယ်နော်နောင်ချိုနဲ့ပြုံးလို့ရမိုင်30ပဲกว่าပါတယ်လက်ရှိတရင်များထွက်ပေါ်နေတဲ့ဝက်ဝင်တဲ့ဗန်ဝေးဒေသတွေကပြင်းလို့အဆက်ရှမ်းပြည်နဲ့မန္တလေးတိုင်းအဆက်ရှမ်းမန်းစစ်စင်ကြီးရဲ့အခရာကြတော့နေရပြင်းဦးတွင်ကိုတိုက်လိုက်မယ်နော်ပြောပြီတင်ဦးလင်းကိုထိုးဝင်လာပြီမရရကနေစုံနဲ့တက်နဲ့မန်လေးကိုဝင်စီးဒီအခြေအနေတွေဖြစ်ပေါ်လာနိုင်စရာရှိပါတယ်တဖက်မှာလည်းမိုးကုတ်မိုးမိတ်နောက်ချိုပူပေါင်းစစ်အင်အားတွေကလာရှိုးကိုထိုးဝင်ပြီးတော့မိတ်တီတာမှာဖြတ်တိုက်ချလိုက်ရင်တော့အိုးလူကြီးမင်းတို့ကဘလို့ထင်မြင်ယူဆပါလဲဒီကနေ့ဆိုရင်ပြင်ဦးတွေမှာဖြာတန်းမင်းတော်ကိုလာရှိုးမှာလဲဖက်စစ်တက်နဲ့မိသားစုဝင်များနတ်စီလီယံများအပေါင်းပါများနေစရာနေရာမကြည့်အောင်ကြောက်ချီးပန်းပြီးချီးထွက်အောင်ကြောက်နေကြတဲ့အခြေအနေဖြစ်ပါတယ်ပြေးလိုက်ကြတဲ့တက်တယ်လက်နဲ့ချလိုက်ကြတဲ့တက်တယ်အဲ့တော့နှစ်ချက်ပဲကျွန်တော်တို့ရှိပါတယ်မန္တလေးအလဲပိုင်းတိုင်းစစ်ဌာနချုပ်တဲ့စစ်ဌာနချုပ်နဲ့ပြင်ဦးတွေကပြင်ဦးတွေမှာစစ်ပြင်လိုက်လို့ပြင်ဦးတွေကိုမိသွားရင်မန္တလေးအလဲပိုင်းစစ်ဌာနချုပ်ရှိသည်များတက်နေအကုန်ပြုတ်လာရှုတိုင်းစစ်ဌာနချုပ်ကိုဝင်စီးနိုင်တဲ့အခြေအနေမျိုးရရင်မိတိလာတက်နေအကုန်ပြုတ်နှစ်ချက်ကခွာချက်ခွတ်ချက်ယူယူခွတ်ချက်မပေါ်ဒဘလေခွတ်ချက်နောက်ကြိုမှာထိုင်လာပြီးတော့မရရကိုမရရလေးကြောင်းလေးကြောင်းရံကာကွယ်ရေးတပ်ကိုစီးရတယ်နော်မရရကတက်တယ်အကုန်လုံးကိုသိမ့်နေပြီနောက်ကြိုမှာထိုင်လာတယ်ထရီဂါကျွန်တော်တို့ထရီဂါစစ်စင်ရေးအရာပြင်ဦးလင်ကိုဝင်မလားကျွန်တော်ဆက်မပြောတော့လက်ရှိမြေပြင်မှာတွေ့ကြုံနေတဲ့စစ်ရေးခြေလေးကိုတိနားလေတိုက်ပွဲဝင်နေသူတွေနဲ့လက်ရှိပြည်သူလူထုကရေးတာပေးခဲ့ပါတပ်ပလဲခွက်ချက်ဖြစ်ပါတယ်တပ်ပလဲခွက်ချက်ပြင်းဦးတွေလည်းလာရှုကိုခွက်ချက်ထားတယ်ပြင်းဦးတွေအောက်ကမန္တလေးနဲ့လာရှုအောက်ကမိတ်တီလာကတပြိုင်နဲ့ကျွန်တော်တို့ချက်ထားတာအကွက်မိသွားပါပြီဖက်စစ်တက်ဂျုံမထွက်နိုင်တော့လောစစ်ရှုံးတော့မယ့်အချိန်မှာလှုပ်လေလှုပ်ထရှိတဲ့အတိုင်းပဲဖက်စစ်တက်ရဲ့ပထွေးတရုတ်ကိုတွားပြီးခြေတလုံးဖက်တောင်းမှန်ပါဘဒူတောင်းမှန်တာလေဆိုတော့တပတာဟောင်းဆိုတဲ့ဦးသိန်းစိန်အဖွဲ့ကိုဗန်တောင်းမှု၅ချက်ည80ပြည့်ဆွေးနွေးပွဲမှာတွားရောက်တက်ပြီးတော့တွားတက်ပြီးတော့ DNL နဲ့ MNDA နဲ့တက်တရားပါဗျာတိုင်းသာတက်တွေကဟိုင်ကေသဘောတူညောင်းချိုးပေါက်ပါတယ်ကျွန်တော်တို့ကဲပါပေါ့ဖို့ကြီးရဲ့ကျွန်တော်တို့ကဲပါဆိုမျက်ရည်ခံထိုးအတနာခံခြေတလုံးဖက်တွားတောင်းမှန်လေးရရှိပါတယ်ဒီတပွဲမှာတော့ကျွန်တော်တိတိကျကျ
ကျွန်တော်ရင်းနဲ့နှလုံးသားတွေကသဘောထားကိုထုတ်ဖော်ကြညာကျင်တာကတရုတ်နိုင်ငံတမရပဲပြောပြောစစ်ကောင်ရှင်ဥက္ကရာပဲပြောပြောပါတီဥက္ကရာပဲပြောပြောရှီကျင်းဖင်နဲ့တကွတရုတ်နိုင်ငံသူနိုင်ငံသားတရုတ်အစိုးရများကိုတိတိကျကျထုတ်ဖော်ပြောကြားလိုတာကဖက်စစ်တပ်ကပြည်သူရဲ့အမုန်းကင်ဆာကျွမ်းနေပြီဖြစ်ပါစင်းနီမောင်ဆရာမောင်စင်းနီမောင်ရဲ့လာမသိနဲ့တရက်ခံကခင်ဗျားတို့ပါပါသွားလိမ့်မယ်ဆိုတဲ့အကြောင်းထက်ခါထက်ခါပြောကြားလိုပါတယ်အဲ့တော့တဏ္ဍမန်စကားနဲ့ရင်ရင်ကြည်ကြည်ပြောကြားမယ်ဆိုရင်တော့အိန္ဒိယဆွေမျိုးပေါ့ပေါ့တရုတ်နိုင်ငံတော်အနေနဲ့ကျွန်တော်တို့ဖက်စစ်တော်လှန်ရေးຫນွေဦးတော်လှန်ရေးဆောင်ရွက်နေချိန်မှာခင်ဗျားတို့အမြဲတမ်းဗဇက်ကပျော်ပျော်နေတဲ့ဗန်တောင်းပူငါးချက်လိုပဲဗတ်မလိုက်ဝင်မပါဝင်မရှုပ်ဘာမှလာမလုံနဲ့လိုပဲမြစ်တာရက်ခံပေးရစီဖက်စစ်တပ်ဟာသူတို့ရှုံးမှခင်ဗျားတို့ကိုခြေတုံးလာဖက်တိုင်းပြည်တွေကတန်ရန်စာတာတစ်ခုထိုးပေးသူတို့ရှုံးမှအခုတခါထပ်ရှုံးတော့တခါခြေတုံးသွားဖက်သူ့ပထွေးကိုခြေတုံးဖက်နေတဲ့ဖက်စစ်တပ်ကိုမြန်မာသားပေးကာဝယ်မယ်ဆိုရင်မြန်မာပြည်သူလူတွေရဲ့နှလုံးသားတွေကအမုန်းတရားဟာသိကြတာပေါ့တရုတ်အကျိုးစီးပွားနဲ့တရုတ်နဲ့ပတ်သက်တော့အရာတွေထံတက်ရောက်မှုတွေရှိလာပါလိမ့်မယ်လို့ကျွန်တော်ဒီနေရာကနေထုတ်ဖော်ပြောကြားလိုပါတယ်ဗျတိတ်စိတ်မဲတော့သွားတန့်ရှင်မဲတော့သွားကြိုက်တဲ့ကောင်သွားငါတို့ဒီပွဲမရက်ဘူးဒီပွဲရက်ရင်ပထမတစ်ဆယ်နှစ်ဆက်ကုန်စစ်စင်ဤတင်ကအသင်ငန်းစာလိုပဲတိုင်းသားနေမျိုးတွေကိုထပ်ပြီးဒုက္ခပေးဦးမှာဖြစ်ပါတယ်။သိကြတယ်ဟုတ်တယ်။အဲ့တော့ဟိုင်ကင်တော့ကလည်းကျွန်တော်ပြောပါတယ်အမြဲတမ်းဟိုင်ကင်သဘောတူညီရဆက်ကူစုံဖြစ်သွားပါလိမ့်မယ်ဆိုတဲ့စကားအလုံးမှတ်မိကြလိမ့်မယ်ထင်ပါတယ်။အခုတခါထပ်သွားပြီးတော့တရုတ်ထံခြေတလုံးသွားဖတ်ပြပြီ။ပထွေးကိုသွားပြီးခြေတလုံးဖတ်ပြပြီ။အဖေရင်းဖြစ်တဲ့ဖက်စစ်တပ်မင်းတို့တက်မတော်ဆိုတဲ့စစ်တပ်ဟာအဖေအရင်ဟာပြည်သူလူထုကပြည်သူလူထုကကြွေးတာပြည်သူလူထုကစင်တာပြည်သူလူထုကပေးတာဒါကိုအမေကျော်ပြီးဒွေးတော်လွမ်းပြီးအဖေကိုကျော်ပထွေးသွားအားကိုတဲ့ဖက်စစ်တပ်မင်းတို့ပြောပြောနေကြပြည်ပအားကိုပစိမ့်ရိုးဆိုကွာမင်းတို့မှပစိမ့်ရိုးအစ်စ်လို့ဒီနေရာကနေထုတ်ဖို့ပြောချလိုပါလေအဲ့တော့ရှင်းရှင်းနဲ့တက်တယ်ပြောရရင်တပလေခွတ်ချက်ပြည်သူတို့ကဝိုင်းရံပါစည်ရေးမျက်နှာစာမှာအတိတ်ဆုံးမခံလောက်အောင်ထပ်မျက်လာတဲ့ဖြူပါနဲ့ခွတ်ချက်တို့တပလေခွတ်ချက်ဖတ်စစ်တဲ့မိပါရုံထွက်လို့မရနိုင်တော့ပါဘူးအနေဆုံးလာရှိုးနဲ့ပြုံးတွင်တော့တိမ့်ယူရရှိလိမ့်မယ်လို့ကျွန်တော်တို့သုံးသပ်လာချုံနဲ့ပြင်းဦးလွင်ကိုရသွားရင်တော့ကွာမန္တလေးနဲ့မိတိလာဆိုတာအစီပဲတကယ်ခိုင်မမျိုးရနော်နေုံချုပ်အနေနဲ့ပြောရရင်ဖက်စစ်တပ်ဟာကောက်ရိုးတမြင်အောင်ဆွဲเสียမရှိတော့ဒီတပွဲကျွန်တော်တိတိကျကျပြောလိုက်မယ်နော်တရုတ်ကံပါလိမ့်မယ်ဒီဘွဲကိုတရုတ်လုံးဝကြားဝင်ရက်မှာမဟုတ်ဘူးလို့ကျွန်တော်ဒီကြေးကဒီနေရာကပြောလိုက်ပါအေးရက်ခဲ့ရင်လေကျွန်တော်တို့တခုခုတော့လောက်ကြရအောင်အဲ့တော့လူကြီးမင်းဆွေမျိုးပေါ့ဖော်ကြီးခင်ဗျာကျွန်တော်တို့ကြားတဲ့ဝင်မရှုပ်ပါနဲ့လို့ပြောရင်တော်လန်ထိုးစစ်တွေစစ်ခရာမုတ်တန်နဲ့စစ်မြင်းဟီတန်ဟာရှမ်းမြောက်မှတဆင့်ညီမာဘီအလဲပိုင်းကိုထိုးဝင်လို့လာနေပါပြီအဲ့တော့ညီမာဘီရဲ့အမီးဖြစ်တယ်ကဲနယ်လီကဲနီကိုကဲနယ်လီပူပေါင်း PDF တက်တွေကခရာတန်ကိုနားဆွဲအလံတော်ကိုလွှင့်ပြီးတပြိုင်နက်ဟန်ချက်ညီစစ်စင်မှုလိုပါတယ်ဒီလိုပဲချင်းကရီနီစကိုင်းမကွေးကတရွာတက်တရွာနှစ်တက်နဲ့ကျွန်တော်ညီကိုတော်တက်များစုစုစည်းစည်းနဲ့စစ်ပြင်ကြပါစစ်ဆင်ကြပါတော့စကိုင်းမကွေးဟာစစ်ခွေးတင်းချိုင်းလို့ကြွေးကြော်ခဲ့နိုင်ပြီးမှအခု
ော်လိုင်းကြီးမှာမညီညွတ်ဘူးကွာလို့အပြောခံခဲ့ရတဲ့တမိုင်းလုံးဝအတင်မခံပါနဲ့ညီညွတ်စူစည်းကြပြီးညီကိုတော်များစစ်စင်စစ်ပြင်ပါဘောစစ်ပြင်ပြီးစစ်စင်ပါဘောဟန်ချက်ညီစစ်စင်ရေးအဖြစ်စကိုင်းမကွေးကရင်နီချင်းညီမပြီးအမိပိုင်းဖြစ်တဲ့ကရင် KNU ရှမ်းမြောက်ကနေထိုးဆင်းလာတဲ့အလဲပိုင်းတိမန္တလေးတိထိုးဆင်းလာတဲ့ရှမ်းမန်းစစ်စင်ရေးအဲ့တော့ဒီစုံချက်ညီတဲ့နေ့တလားမကြောက်ဒီတိုင်းကြီးကိုကျွန်တော်တို့ပြန်သိမ်းနိုင်မှာဖြစ်ပါတယ်။ဒီကောင်းနော်။အဲ့ဒါဒီမညီသေးရောကာလာတခုထက်ဆောက်ကြရအောင်။ဒီလိုတွေညီကြညွတ်ကြဖို့ပြည်သူလူထုကရဲရဲဝုန်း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 ကြွတော့နေမညီညွတ်တဲ့သူတွေကိုတန်ခတ်ညီညွတ်မညီညွတ်ညီညွတ်အောင်ဖိအားပေးလူထုရဲ့ဖိအားနဲ့လူထုရဲ့စိတ်စော်အားနဲ့တော်လိုင်းအာတော်လိုင်းအင်အားစုအားလုံးကိုဆွဲဆုပ်ပြီးတော့အောင်နံတော်လွှင့်စင်မင်းဤတန်းနဲ့စစ်ခရာမဟုတ်ကအောက်မှာကောင်းမွန်သောဥဆောင်မှုမှန်ကန်သောဥဆောင်မှုတက်မှတ်သောဥဆောင်မှုနဲ့အတူနိုင်ငံတော်တည်စီကိုချီတက်ရအောင်လို့ပြောရင်စိတ်မပြတ်နဲ့အားမငယ်နဲ့ဒီရဲ့ဘက်မှာလုံးဝရမှာဖြစ်ဘူးဒီရဲ့ဘက်မှာဖက်စစ်တဲ့ပုံရံသူကိုတရဆက်အဆက်မပြတ်အတူလက်တွဲတိုက်ခိုက်ကြမယ်လို့ပြောရင်နိုင်ငံရေးစီရေးတဏမရေးတည်င်းပင်နီယာမမချန်ဘတ်တိုတိုက်ဝဲတဲ့ပေါ်ဆောင်ကြလို့ဒီနေရာကကျွေးကြော်တိုက်တွင်းဒီညဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒါလည်းဆရာလေးပဲကြော်ပြီးလို့ဖိုင်လေးပဲဖြစ်ပါတယ်เนาะအဲ့တော့သူပြောတဲ့အတိုင်းပဲပြင်ဦးလေးနဲ့လာရှုတော့ခွာချက်လုပ်ထားပါဘောเนาะအဲ့တော့ဘယ်မျိုးအရင်သိမ်းမလဲတော့မသိဘူးเนาะပထမကဒီသူပြောထားတဲ့ဗီဒီယိုဖိုင်လေးပါတော့ဘယ်မျိုးအရင်သိမ်းမလဲဆိုတဲ့ဟာကိုကွန်မန့်မှတ်ခိုင်းတဲ့ခါမှာပြင်ဦးလေးကိုတော့အားလုံးကတော်တော်များများရေးကြတွေ့တယ်ဗောနော်အဲ့တော့ဒီတစ်ခါလည်းတကယ်လို့ပြင်ဦးလေးကိုသိမ်းနိုင်တယ်ဆိုရင်တော့တကယ်ပဲဗောနော်တော်လိုင်းကြီးအတွက်အကြီးမားတဲ့အောင်မြင်မှုတွေဆက်လက်ရရှိမယ်ဆိုတာယုံကြည်နေမှာเนาะဗီဒီယိုလေးကဒီလောက်ပါပဲအစဆုံးကြည့်ပြတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာ See you next video